သည်ပဲကျွန်တော်တို့အားလုံးရဲ့အောင်မြင်မှု We are one We are Myanmarကြီးမားတဲ့လူအုပ်ကြီးဟာစပိန်နိုင်ငံရဲ့မြို့တော်မက်ဒရစ်မှာနှစ်ဆင်ကျင်းပတဲ့မြို့တော်ရဲ့ဒေါက်ဖနက်စီဘီပြိုင်တဲ့အပြေးပြိုင်ပွဲကိုကြည့်ဖို့ရောက်လာခဲ့ကြပါတယ်။ဒီအပြေးပြိုင်ပွဲဟာလိန်တူချစ်သူဂေးရီအတွက်ကျင်းပပြီးတဲ့မြို့တော်ရဲ့တပတ်ကြာမြင့်တဲ့ပွဲတော်တွေထဲကတစ်ခုပါ။ဒီပွဲဟာမက်ဒရစ်ရဲ့ LGBTQ လူအဖွဲ့အစည်းအတွက်လူမှုရေးဆိုင်ရာစင်တာအတွက်ဖြစ်ပြီးဒီအပြေးပြိုင်ပွဲမှာပါဝင်ရှင်ပိုင်သူတွေဟာကျောက်စီရဲ့ခဲရီနဲ့လမ်းမတွေပေါ်မှာဒေါက်ဖနက်တွေနဲ့မြ мян ဆဆန်ပဲသွားနေကြပါတယ်။အပြေးပြိုင်ပွဲကိုရောက်လာသူတွေအားလုံးနဲ့အတူဖွင့်ခဲ့ပြီးပါဝင်ရှင်ပိုင်သူတွေကတော့အနည်းဆုံး15စင်တီမီတာအမြင့်ရှိတဲ့ဒေါက်ဖနက်တွေကိုစီးရမှာပါ။ပနမပြိုင်ပွဲကိုအောင်မြင်တဲ့ပြိုင်ပွဲဝင်တွေဟာဘူလူပွဲအဖြစ်ပိုရှည်တဲ့အကွာအဝေးမှာဝင်ရောက်ရှင်ပိုင်ရမှာပါ။ဒေါက်ဖနက်စီးတော်ကိုစိန်ခေါ်ထားတဲ့အပြင်နောက်ဆုံးဘူလူပွဲမှာအပြေးပြိုင်သူတွေဟာသပင်တူတွေ၊ blocks အင်ဂျီတွေနဲ့လက်ကင်အိတ်တွေကိုလည်းစုဆောင်းရမှာပါ။ဒီအပြေးပြိုင်ပွဲကိုကျင်းပလာတာဟာနှစ်ပေါင်း20ကျော်ကြာမြင့်ခဲ့ပါပြီ။အပြေးပြိုင်ပွဲမှာအနိုင်ရသူဟာအင်ကိုယူရို350တည်သွားနိုင်မှာပါ။